တလမ်းမပြုံးဖဲစီဥစတီတပကရလင်ကောတလာဘီ FE ကူရင်ဟောယေတကလက်တူကလော့ဒီနမှာဂရလီကေကူဘဒနိဘကူတရှိနူချတဲ့ဟောအပရဒရနာပရဟောရိကနာညကရကနမှာဂရလီကလီနာမြကလေတာပလေညခုညကီတညကူတစားတပါချိုးချိုင်သူဆေရိကနူပရဂရလီကေတရီဒိုဝီမကူမြတ်ချင်ဘဲဒီပရနိဘကူတရှိရှင်နီပရမောလခေဝီမကူတေပရချူတေရဆိုလိုင်းလဲရှစ်လူတဲခဲနူလော့ပလီအိုဒီဟောအပရဒဇေနာတပရဟောတညနိဖူနူထရီဒဝီမတချူဟီဒူအကူတချင်များချီပဲပဏိပဲတဲရှိရှင်းနီပရက်ကလေညုပရနမပရမောနာညပရနမပရခုနူပရတင်ငင်းနိဖူနူပရမောညုပရနမဒီလူမောဆိုဝီမေကိုတန်တော့ပင်နောင်ဟောလူရှင်ညာနာပရနာနောင်ဟောညုရှင်နာပရမမွေးပရတပရပင်နောင်ဟောညာရှင်နီနာနာရှင်းနာညီပရဒီအကညာနဲ့ကလေးနူနာပင်နောင်ဟောလူရှင်ဒါနာနာညာရှိတျွနာဒီချီတန်တော့ကုနူညီပရနာမင်းစုနတပရပရပရခုညပေနမဒဒမောဆိုဝီမေကိုတန်တော်ကပနာဝဟညုရှိနိနာတပရဝိတော်တော်ကဆိုရှိရှုနာတပရတိတော်ဝီမေနောဓမတော်ကညရှိနိနာနာနိရှိတနာတပရဒောကုတော်ကပနာဝဟနိရှိညာနာတပရနုပရတငေနိဒီဒီရှုလွယ်ကောပမေချိုနိယပလွန်ဒလနိနုပရပနိဘေတရှိတပရဒေဘောလခေဝီမေကုနုတငေလဘဟိတရကတောဟိနိဖုနုပရပရနိဘေတရှိတဟိနုဝီမောပုဖကုဇာနိပေဒနာပရနပလိုထုနာပနိဘေတရှိတဟိနယောင်နိပေတိဒေကောရီတေနပရတင်ညိနိဖုနဂယလိကိမကူချာဘိဆိုလေတေဆိုရှိတေဒုဆိုလိုင်လေရှိတေတေနတရီဒောဝိမကူမြချိဘေဒီပနိဘေတရှိတုရှိညုပရပုဆိုဝိမကူညာပရဖာဆောဝိမကူတပရမောလခေဝိမကူတယုပရနာပရချီယဒီဟောတေပရနမတရီဒောဝိမညိပရနာပုဆိုဝိမတပရနပရဝိဆိုလန်လက်ရှိနေတဲ့ခဲနူတရီတော်ဝီမွလန်လီလေးဗီဘက်ချီရကီနူဂယလီကလီအမတ်တဘဲပလောနာမြာကလီတာအမဆွရှိရှိုနာညာရဲ့ဆွရှိဘဲပလောနူတင်းကြီးကူခဲနေတဲ့လူဆွေနူပရဲအမတ်တဘဲပလောပဒါခုတပရဲဟင်းနီဖူနူအော်ဒါအဲ့ဒါနမဒေါမဒီရှိနေလောကနကိနမအမင်းနဲ့ညာတော့ဆယ်နဲ့ပြီးသူစီကနာကေဒနကွေနတိလို doppel gude na ko do tho ilo do no doppel gude na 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 ma ma gitu bua na ha do mo tho kwi go na ni se kina la vacation na other se ta ma ko so na do mo ga ga ti cho do ko na do ko le ga ga ti chi do ko na do le wa khai do no na ti chi do wa tho to ga go am ke mo he le line do line di se le ko da啊可以的那个那个气那个气那个头发上面超难是在你给的吗可以的啊那个好多的啊他们啊可以的看到可以的那个多了那都跟那个的那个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 ဖူးကုံရဲ့တစားတပါချိုးချာနေမှာမဒီမြကလီရန်နနီဒီဒေကရာလီကလီအမတ်တဘဲပလော့နေချေလက်ကနီအခလီနေချိုးညခုညီကီမြတ်တီတာစုခဲနီဒီလူနေပရဲအာဒတ်ပေမာပေဝနာပေခလီနခလီရဘဟာဒီနေပရဲဘယ်ကောပေကလူဒါရာရှိတီတူဂရာဘင်ထောရပခေချီလူနော်တစားတပါကူကရာလီကလီရကီတဘဲဆေဝနာတချေတူမြကလီရကီတဘဲဆေဝချာမနာတင်ရတာတီတူပရဒါကူပရဲနီဖူနေပရဲမြကလီတာနရနတဒကရလီကလီလေချေလက်ကနီခလီအချီယတူနတရဒကူရောကျမပူပိညီလောဒကရရှိနပရဟင်းနဖူနကရလီကေကူပလူဖူရီကူနတဒိုဒီအငီနာမြညက်ဆေခေရောကျောတဖာနီကေနိုင်ငီကရလီကလီမတဘေပလောပညာခုဟေဆိုတငီနီကေဒီဟောတငီနဖူနပရအာတဘူချူဘောမာတိကဆေလုနာအာဒီလိုဟိုဂောလီလေဆလာနီဒါကအာချက်ကြီးရာအတော့တဖာကိုကျွန်တော်ဖာကိယောကျွန်တော်ဖာကိုတိယောနော်ဘောလုံးကတိပါတိကိုစတိကျောင်းနော်ဒီတော့ဆုံးနေမှာဘီဒောစကူတဗီတဗာနေခဲတမုန်နီလူရောဘရယ်ကလေးတဟေတိကလာချုံဝလာလူဒေလော်လီလေးဘက်ချီတကီနေဘရဲအဲတခြားဟုတ်ပဲဟိုကျွန်တော်မနီနေဘောခလုံးရှောင်းရတယ်အာရှိရောဘီမိုဟင်းညိုမူလနေညခုညကီခဲနီပါလုတိုတဒေရောမြကလီတာတကီခဲအနီဒေနာစညာဒူဒေဒေါကုနေဘရဲကရလီကလီအမတ်တဘဲပလော့ပညာကူတပရဲဟိဆိုတဲ့ညင်းနိဖူးနေ